အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေခြင်းတဲ့သင်ခန်းစာလေးကတော့ Microsoft AZ သင်ခန်းစာတစ်ခုဖြစ်တဲ့အလုပ်လုပ်ရာမှာအလွန်သုံးဝင်တဲ့ Go to Special အသုံးပြုနည်းလေးကိုမျှဝေသွားမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ Go to Special ဆိုတာဘယ်နေရာမှာအဓိကအသုံးဝင်လဲဆိုတော့ဥပမာကျွန်တော်ဒီဇာတ်တွေကကျွန်တော် data တွေကိုလိုချင်တဲ့ data တွေကိုရွေးပြီးတော့ဆက်လက်မှတ်မယ်เนาะဥပမာကျွန်တော်ဒီမှာစာသားတွေဆိုစာသားတွေကိုကျွန်တော်ရွေးပြီးဆက်လက်မှတ်မယ်ကိန်းဂဏန်းတွေကိုရွေးပြီးတော့ဆက်လက်မှတ်မယ်เนาะဥပမာကျွန်တော်ဒီမှာစာသားတွေကိုရွေးပြီးတော့ဆက်လက်မှတ်မယ်ဆိုရင်ကျွန်တော်ဒီမှာဒီစာသားတွေကိုကျွန်တော်ဒီမှာဆက်လက်ပြီးကျွန်တော်ဒီအပေါ်မှာစာသားတွေဆက်လက်ပြီးကျွန်တော်တစ်ခုချင်းလိုက်ပြီးနေရတယ်ပေါ့เนาะအဲဆိုကျွန်တော်နည်းနည်းလေးကြားတယ်ပေါ့เนาะကျွန်တော်ဒီဇာတ်ကပို့ပြီးတော့များလေdata တွေပိုများလေပို့ပြီးတော့ကြာလေပေါ့เนาะ okay လောက်ရတာနည်းနည်းလေးပို့ပြီးတော့လှုပ်ရှုပ်လေပေါ့เนาะ okay အဲ့တော့ကျွန်တော်တို့ကဒီမျိုးတစ်ခုချင်း select လိုက်မှတ်တော့เนาะကိုလိုချင်တဲ့ data တွေကိုတစ်ခုချင်း select လိုက်မှတ်တော့ဘူးအဲ့တော့ကျွန်တော် go to special လေးကိုသုံးပြီးတော့ select မှတ်ကြည့်မယ်ပေါ့เนาะ okay select မှတ်ပြီးတော့ကျွန်တော်ကိုပြင်ချင်တာကြီးပြင်လို့ရမယ်ကိုမလိုချင်ဘူးဆိုရင်အလွယ်တကူဖြတ်လို့ရမှာပေါ့เนาะ okay အဲ့တော့ကျွန်တော်ဒီမှာ go to special ကိုတောင်းမယ်ဆိုရင်ကျွန်တော်ဒီဘက်ညာဘက်တောင်းလေးကokay เนาะဒီနေရာလေးမှာကျွန်တော် find and select ဆိုတာရှိရဲအဲ့တော့ကျွန်တော်တစ်ချက်ဝင်လိုက်မယ်ပြီးကျွန်တော်ဒီနေရာမှာ go to special ဆိုတာရှိရเนาะ okay အဲ့ဒီကိုကျွန်တော်တစ်ချက်ဝင်လိုက်မယ်ဒီမှာတော့ go to special ဆိုတာရှိရဲ okay ဝင်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာဒီမျိုးလေးပေါ်လာပြီเนาะဒီမှာ go to special ဆိုတာပေါ်လာပြီဒီနေရာမှာကျွန်တော် constant ဆိုတာကိုကျွန်တော် select ပေးလိုက်မယ်ပြီးတော့ကျွန်တော်ဒီနေရာမှာ number ရှိရဲ tab ရှိရဲ logical ရှိရဲ error ရှိရဲပေါ့เนาะ number ဆိုတာကျွန်တော်တို့နံပါတ်တွေကိုပဲကျွန်တော်တို့ရွေးပြီးတော့ကိန်းဂဏန်းတွေပေါ့เนาะကိန်းဂဏန်းတွေကိုရွေးပြီးတော့ select ပေးရပါเนาะ tab ဆိုတာကျွန်တော်တို့စာသားတွေကိုရွေးပြီးတော့ select ပေးရပါเนาะ logical ဆိုတာကျွန်တော်တို့ဒီမှာ true false တွေပေါ့เนาะ true false တွေကိုရွေးပြီးတော့ select ပေးတာ error ဆိုတာကျွန်တော်တို့ဒီဇာတ်ထဲမှာ error တခုရှိရဆိုရင်ကျွန်တော် error တွေကိုရွေးပြီးတော့ select ပေးမယ် select ပေးကျွန်တော်တို့ပြင်ချင်တာပြင်မယ်ဖြတ်ချင်ဖြတ်မယ်ပေါ့เนาะ okay အဲ့လိုမျိုးကျွန်တော်တို့လုပ်လို့ရတယ်ပေါ့เนาะ error တွေကိုရွေးပြီးတော့ select ပေးရပါเนาะ okayအဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ဒီစာသားတွေကိုရွေးပြီးတော့ select ပေးကြည့်မယ်အဲ့တော့ကျွန်တော်ဒီမှာ constant ကို select ပေးထားမယ်ပြီးကျွန်တော်တို့ number ဖြုတ်မယ် test ကိုကျွန်တော်တို့အမှန်ချစ်ပေးထားမယ် logical ဖြုတ်မယ် error ဖြုတ်မယ် okay เนาะအဲ့တော့ကျွန်တော်ဒီမှာ test တစ်ခုတည်းကို select ပေးလိုက်မယ်ပြီးကျွန်တော် okay နေကြည့်လိုက်မယ် okay ဒီမှာဆိုရင်ကြည့်လိုက်ပါเนาะကျွန်တော်စာသားတွေကိုပဲရွေးပြီးတော့ select ပေးသွားတာကိုကျွန်တော်တို့တွေ့ရမှာเนาะ okay ဒီမှာဆိုရင်ကျွန်တော်တို့ဒီဟာတွေကိုဒီမှာပြင်ချင်တယ်ဆိုရင်ဒီမှာပြင်လို့ရတယ်เนาะ okay ဒီမှာဘိုးထည့်မယ်ဆိုရင်ကျွန်တော်တို့ဒီမှာဘိုးထည့်လိုက်မယ် okay เนาะဒီမှာဘိုးထည့်လိုက်မယ်okay ဒါမျိုးကျွန်တော်တို့ပြင်လို့ရတယ်ဗောနော်ဒီမှာကျွန်တော်အယောင်တွေထည့်ချင်တယ်ဆိုရင်ထည့်လို့ရတယ်ဗောနော် okay အခုဒါကကျွန်တော်တို့မြန်မြန်ဆန်ဆက်လက်ပြီးတော့ပြင်လိုက်တာဗောနော် go to special ကိုအသုံးပြုပြီးတော့ကျွန်တော်မြန်မြန်ဆန်ဆက်လက်ပေးလိုက်တာဗောနော်နောက်တစ်ခုကကျွန်တော်တို့ကိန်းဂဏန်းတွေကိုဆက်လက်ပေးကြည့်မယ်ဗောနော်အဲ့တော့ကျွန်တော်တို့ဒီမှာ file select ထဲဝင်လိုက်မယ်ဒီမှာ go to special ထဲဝင်လိုက်မယ် okay ကျွန်တော်တို့ကဒီလိုမျိုး go to special ကိုသွားမယ်ဆိုရင်ကျွန်တော်တို့ဒီမှာဒီလိုမျိုးတစ်ချက်ချင်းသွားနေမယ်ဆိုကြားတယ်ဗောနော်အဲ့တော့ကျွန်တော်တို့ shortcut key လေးကိုသုံးပြီးပါနော် shortcut key ဆိုရင်ကျွန်တော် keyboard က control G ကိုကျွန်တော်နှိပ်လိုက်မယ်ပြီးတော့ကျွန်တော်ဒီနေရာမှာ special ဆိုအောင်နှိပ်လိုက်မယ် okay နော်အဲ့ဒါကျွန်တော်တို့မှာ go to special တွေကိုရောက်သွားပြီ okay ဒီကကျွန်တော်တို့ဒီစာသားတွေကို select ပြီးတော့ဒီမှာ constant ကိုကျွန်တော် select ပေးလိုက်မယ်ပြီးကျွန်တော်တို့ဒီမှာကိန်းဂဏန်းတွေကို select ပြီးမှဖြစ်တဲ့အတွက် number ကိုကျွန်တော်တို့အမှန်ချစ်ပေးထားမယ်ပြီးကျွန်တော်စာသားကိုဖြုတ်မယ် logical ဖြုတ်မယ် error ကိုဖြုတ်မယ် okay နော်ပြီးရင်ကျွန်တော်တို့ okay ပေးကြည့်လိုက်မယ် okay ဒီမှာဆိုရင်ကျွန်တော်တို့ကြည့်လိုက်ပါနော်ကိန်းဂဏန်းတွေကိုရွေးပြီးတော့ select ပေးသွားတာကိုကျွန်တော်တို့တွေ့ရပါเนาะဒီမှာဆိုရင်ကိန်းဂဏန်းတွေပေါ့နော်ဒါဆိုရင်ဒါက formula တွေเนาะကျွန်တော်တို့ဒီမှာဒါရာခိုင်နှုန်းကျွန်တော် formula တွက်ထားဖြစ်တဲ့အတွက်ဒါနဲ့မဆိုင်ဘူးเนาะဒီမှာဆိုရင်ရိုးရိုးကိန်းဂဏန်းတွေကိုပဲရွေးပြီးတော့ select ပေးသွားတာကိုကျွန်တော်တို့တွေ့ရမှာเนาะဒီမှာဆိုရင်လည်းကျွန်တော်တို့ကိုပြင်နေတာကြီးကျွန်တော်တို့ပြင်လို့ရတယ်ပေါ့နော် okay okay နောက်တစ်ခုကျွန်တော်ဆက်သွားလိုက်မယ်ကျွန်တော် keyboard ကသွားလိုက်မယ်shortcut key နဲ့ကျွန်တော်သွားလိုက်မယ်เนาะ control G ပြီးရင် special ထဲဝင်လိုက်မယ် okay နောက်တစ်ခုကကျွန်တော်တို့ဒီမှာ constant ကိုကျွန်တော် select ပေးလိုက်မယ်ဒီတစ်ခါကျွန်တော်formula တွေကိုကျွန်တော် select ပေးခြင်းတယ်เนาะ formula တွေကို select ပေးခြင်းတယ်ဆိုရင်ကျွန်တော်တို့ကဒီမှာဒီနေရာမှာကြည့်လိုက်မယ်ဆိုရင်number ရှိရ test ရှိရ logical ရှိရ error ရှိရပါเนาะဒီမှာကျွန်တော်တို့ formula ကိုformula နံပါတ်တွေကိုကျွန်တော် select ပေးပါเนาะ formula ဆိုရင်ကျွန်တော်နှစ်မျိုးရှိရစာသား formula ရှိမယ်ကိန်းဂဏန်း formula ရှိရเนาะဒီမှာဆိုရင်ကျွန်တော်ကိန်းဂဏန်း formula တွေအဲ့တော့ကျွန်တော်ဒီမှာ formula တွေ select ပေးမယ်ဆိုရင်ကျွန်တော် constant ကိုမှန်ချင်မပေးရဘူးဒီမှာ constant ကိုမရွေးရဘူးเนาะဒီမှာ formula ဆိုတော့ကျွန်တော်ရွေးလိုက်မယ် okay เนาะဒါဆိုရင်ကျွန်တော် formula ကိုရွေးမယ် formula မှာကျွန်တော်ဒီနံပါတ်တွေကိုရွေးမယ်ကိန်းဂဏန်းတွေကိုရွေးမယ်အဲ့တော့ကျွန်တော်ဒီမှာ number ကိုမှန်ချပေးထားမယ် test ကိုဖြုတ်မယ် logical ဖြုတ်မယ် error ကိုဖြုတ်မယ် okay เนาะပြီးကျွန်တော်ဒီမှာ formula နံပါတ်ပေါ့เนาะ formula ကိန်းဂဏန်းတွေကိုကျွန်တော်
ရွေးပြီးတော့ကျွန်တော်ဆက်လက်ပေးမယ်အဲကျွန်တော်ဒီမှာနံပါတ်ကိုမှန်ချပေးထားမယ် formula ကိုမှန်ချပေးထားမယ်เนาะပြီးကျွန်တော် okay နေကြည့်လိုက်မယ် okay အဲကျွန်တော်ဒီမှာကြည့်လိုက်မယ်เนาะ formula တွေပဲရွေးပြီးတော့ဆက်လက်ပေးသွားတာကိုကျွန်တော်တို့တွေ့ရမယ်เนาะ okay okay เนาะဒါကကျွန်တော် formula ကိုရွေးပြီးဆက်လက်ပေးရနောက်တစ်ခုကျွန်တော်ဆက်သွားလိုက်မယ် control G နေလိုက်မယ်ပြီးကျွန်တော် special ထဲဝင်လိုက်မယ်ပြီးကျွန်တော်ဒီမှာ logical အကြောင်းကျွန်တော်ပြောကြည့်မယ်အဲ့တော့ကျွန်တော်ဒီမှာ constant ထဲဝင်လိုက်မယ် okay constant မဟုတ်ဒါ formula ပဲเนาะကျွန်တော်တို့ဒီမှာဒါ true or false ဆိုတာကျွန်တော်တို့ formula နဲ့ပဲတွက်ထားတာအဲ့တော့ကျွန်တော်တို့ဒီမှာ formula ထဲကိုပဲကျွန်တော်တို့ဝင်လိုက်မယ်ပြီးကျွန်တော်တို့ number ကိုဖြုတ်မယ် test ကိုဖြုတ်မယ်ကျွန်တော်က logical ပဲကျွန်တော်အမှန်ကြည့်ပေးရမယ်ပြီးကျွန်တော် error ကိုဖြုတ်မယ် okay เนาะပြီးကျွန်တော် okay နေကြည့်လိုက် okay အဲ့တော့ကျွန်တော်တို့ဒီမှာtrue false အကွက်ကိုပဲအမှန်ကြည့်ပေးသွားတာကိုtrue false အကွက်ကိုပဲဆက်လက်ပေးသွားတာကိုကျွန်တော်တို့တွေ့ရမယ်เนาะ okay ဒါကကျွန်တော် logical ကိုရွေးလိုက်မယ်ဆိုရင်ကျွန်တော် true false တွေကိုရွေးပြီးတော့ဆက်လက်ပေးရပါเนาะ okay အဲ့ကျွန်တော်ဒီမှာ logical အကြောင်းလဲကျွန်တော်နားလည်ပြီအဲ့တော့ကျွန်တော်ပြန်ဝင်လိုက်မယ် go to special ထဲပြန်ဝင်လိုက်မယ် okay နောက်တစ်ခုကျွန်တော်ဒီမှာ error အကြောင်းလေးကျွန်တော်ပြောချင်တယ်เนาะ okay ဒီဇာတ်ထဲမှာဆိုကျွန်တော် error မရှိဘူးကျွန်တော်ဒီမှာ error လေးတစ်ခုကျွန်တော်ဖန်တီးကြည့်လိုက်မယ် ဘိုင်လေးကျွန်တော်ဖြုတ်ကြည့်လိုက်မယ်เนาะ okay စားတဲ့လက္ခဏာကြီးကျွန်တော်ဖြုတ်ကြည့်လိုက်မယ်ပြီးကျွန်တော် enter နေလိုက်မယ် okay အဲ့ဒါဆိုတော့မှ error လေးတစ်ခုဖြစ်သွားပြီ okay ဒီမှာလဲကျွန်တော်တို့ဒီ file လေးကျွန်တော်ဖြုတ်ကြည့်လိုက်မယ် okay အဲ့ဒါဆိုကျွန်တော်ဒီမှာ error လေးဖြစ်သွားပြီပေါ့နော်တခါလေကြာရင်ကျွန်တော်ကိန်းကနန်းတွေအများကြီးရတဲ့အချိန်မှာဒါမျိုးကျွန်တော်တို့formula တွေတွက်တာမှားသွားတာဖြစ်နိုင်တယ်ကိန်းကနန်းတွေရိုက်တာမှားသွားတာဖြစ်နိုင်တယ်เนาะအဲ့ဒါဆိုကျွန်တော်ဒီမှာ error လေးဖြစ်တတ်တယ်ပေါ့နော်အဲ့လိုမျိုး error တွေကိုကျွန်တော်ဒီမှာဒီလိုမျိုးဒါဆိုရင် error နှစ်ခုပဲရှိရယ်ဒါဆိုကျွန်တော်ပြင်ကျင်တယ်ဆိုရင်ကျွန်တော်တစ်ခုချင်းဆက်လက်ပေးပြီးလိုက်ပြင်တစ်ခုချင်းဆက်လက်ပေးဒီမှာလိုက်ပြင်ပေါ့နော်ဒါမျိုးကျွန်တော်တို့ပြင်ရတယ်ပေါ့နော် data တွေအများကြီးဖြစ်သွားမယ်ဆိုရင်တစ်ခုချင်းလိုက်ပြင်တယ်ဆိုရင်ကြားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့က go to special ပဲကျွန်တော်အသုံးပြုမယ်အဲ့တော့ကျွန်တော် control G ကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော် special ထဲဝင်လိုက်မယ် okay ဒီကကျွန်တော် error လေးကိုစစ်ပြီးတော့ဆက်လက်ပေးမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ formula ထဲဝင်လိုက်မယ်ပြီးရင်ကျွန်တော်တို့မှာ number test logical ပြီးရင်ကျွန်တော်တို့မှာ error လေးကိုပဲကျွန်တော်တို့အမှန်ကြည့်ပေးထားမယ်ပြီးရင်ကျွန်တော် okay နှိပ်ကြည့်လိုက်မယ် okay အဲ့တော့ကျွန်တော်တို့မှာကြည့်လိုက်ပါနော် error တွေပဲရွေးပြီးတော့ဆက်လက်ပေးသွားတာကိုကျွန်တော်တို့တွေ့ရမယ်နော် okay ဒီမှာ select တစ်ခုဒီမှာ select တစ်ခု okay နော်ဒါတွေကိုကျွန်တော်တို့ပြင်မယ်ဆိုရင်တစ်ခုချင်းကျွန်တော်ဆက်လက်ပြန်ပေးနော်ဒီမှာဆက်လက်ပေးပြီးသားအတိုင်းပဲကျွန်တော်ပြင်မယ်အဲ့တော့ကျွန်တော်တို့ဒီမှာဒီပထမဆုံးတစ်ခုကိုကျွန်တော်ဆက်လက်ဝင်နေနော်အဲ့ဒါလေးကိုကျွန်တော်တို့ပြင်မယ်ပေါ့နော်ဒီ error လေးကျွန်တော်ပြန်ပြင်မယ်အဲ့တော့ကျွန်တော်တို့ဒီမှာ keyboard က F2 ကိုကျွန်တော်နှိပ်လိုက်မယ် F2 ကိုနှိပ်ပြီးသွားရင်ကျွန်တော်ဒီမှာဒီကြားထဲမှာကျွန်တော်ဘိုင်လေးပြန်ထည့်ပေးလိုက်နော်ပြီးကျွန်တော် enter နှိပ်လိုက်မယ် okay ပြီးတော့ကျွန်တော်ဒီမှာပြင်ပြီးသွားပြီဆိုရင်ဒီမှာကျွန်တော်တို့ auto ဒီဘက်မှာကျွန်တော်ဆက်လက်ဝင်သွားပြီနော်ဒီဘက်မှာဆက်လက်ဝင်သွားပြီအဲ့တော့မှကျွန်တော်တို့ဒီမှာ F2 ကိုကျွန်တော်ထပ်နှိပ်လိုက်မယ်ဘိုင်လေးပြန်နေပြီးလိုက်မယ်ပြီးရင်ကျွန်တော် enter နှိပ်လိုက်မယ်ဒီလိုမျိုးကျွန်တော်တို့ဇာတ်ထဲမှာ error တွေအများကြီးဖြစ်နေမှာဆိုရင်ဒီမှာကျွန်တော် go to special နဲ့အရင်ဆုံးဆက်လက်ပြီးကျွန်တော်သူ့အတူ auto ကျွန်တော်တစ်ခုချင်းဆက်လက်ပြီးသွားတယ်ပေါ့နော် okay အဲ့ကျွန်တော်ဒီမှာတစ်ခုချင်းကျွန်တော်ဒီမှာ live ပြင်သွားလို့ရတယ်ပေါ့နော်ကျွန်တော်ပုံမှန် live ပြင်မှာဆိုရင်ကျွန်တော်ဒီမှာဆက်လက်ပြီးပြီးဒီမှာပြင်နောက်တစ်ခုကျွန်တော်ဆက်လက်ပြီးပြီးဒီမှာပြင်ပေါ့နော်အဲ့လိုမျိုးတစ်ခုချင်း live ပြင်နေရတယ်နော်အဲ့တော့ကျွန်တော် go to special လေးနဲ့ဆက်လက်ပြီးလိုက်မယ်ဆိုရင်ခါလဲကျွန်တော် error တွေကိုတစ်ချက်ချင်းကျွန်တော်တို့ပြင်သွားလို့ရတယ်ပေါ့နော် okay ကျွန်တော်တစ်ခုချင်းလိုက်ပြီးဆက်လက်မှတ်စရာမလိုဘဲနဲ့တစ်ခါလဲတန်းပြီးတော့ live ပြင်သွားလို့ရတယ်ပေါ့နော်ဒါကကျွန်တော်တို့ go to special လေးရဲ့အသုံးဝင်ပုံလေးပါနော်ဒါလေးကကျွန်တော်တော်လေးအသုံးဝင်ပါနော် okay နောက်တစ်ခုကျွန်တော်တို့ဆက်သွားလိုက်မယ် okay ဒါဆိုကျွန်တော်နောက်ထပ်ဇာတ်တစ်ခုပေါ့နော်ဒီထဲမှာကျွန်တော်တို့ balance ကွက်တွေကိုရွေးပြီးတော့ကျွန်တော်တို့ဆက်လက်ပေးခြင်းတယ်ပေါ့နော်ကျွန်တော်ဘာမှမရှိရစာသားတွေဘာမှမရိုက်ထားတဲ့ balance ကွက်တွေကိုရွေးပြီးတော့ဆက်လက်ပေးခြင်းတယ် okay နော်အဲ့တော့ကျွန်တော်တို့ဒီမှာ control G ကိုကျွန်တော်နှိပ်လိုက်မယ်ပြီးရင်ကျွန်တော် code special ထဲကျွန်တော်ဝင်လိုက်မယ် okay နော်ဒီမှာဆိုရင်ကျွန်တော် go to special ထဲရောက်သွားပြီဒီမှာဆိုရင်ကျွန်တော်ဒီအပေါ်ဟာတွေကျွန်တော်ပြီးသွားပြီဒီမှာဆိုရင်ကျွန်တော် balance ဆိုတာကျွန်တော်တို့ဘာမှမရိုက်ထားတဲ့ balance ကွက်တွေကိုကျွန်တော်ရွေးပြီးတော့ဆက်လက်ပေးရပါတော့တခါလေကြာရင်ကျွန်တော်ကစာသားရိုက်ဖို့ကြံခဲ့တာကြီးဖြစ်နိုင်တယ်အဲကြာရင်ကျွန်တော်နောက်မှရိုက်မယ်ဆိုပြီးတော့ခြံခဲ့တဲ့အကွက်တွေရှိရပါတော့ okay ဒီမှာဆိုရင်ကျွန်တော်ဒီနေရာလေးမှာကျွန်တော်တို့ကြံခဲ့တာကြီးဖြစ်နေတယ်နော် okay ကျွန်တော်နောက်မှရိုက်ဖို့ခြံခဲ့တာကြီးဖြစ်နိုင်တယ်တခါကြာရင်မေ့ပြီးတော့ရိုက်ဖို့ကြံခဲ့တာကြီးဖြစ်နိုင်တယ်ပေါ့နော်အဲမျိုးဆိုရင်ကျွန်တော်ရွေးပြီးတော့ဆက်လက်ပေးပြီးတော့တခါရေးထည့်လို့ရတယ်ပေါ့နော် okay အဲ့တော့ကျွန်တော်ဒီမှာ balance ဆိုတာကျွန်တော်ရွေးလိုက်မယ်ပြီးကျွန်တော် okay နှိပ်လိုက်မယ် okay အဲ့ဒါဆိုကျွန်တော်ဒီမှာ balance အကွက်တွေကိုပဲရွေးပြီးတော့ဆက်လက်ပေးသွားတာကိုကျွန်တော်တို့တွေ့ရမယ်နော် okay okay ဒီမှာဆိုရင်ကျွန်တော်တို့ပထမဆုံး balance ကွက်မှာဒီမှာဒီ select နဲ့မတူဘူးเนาะဒီ select ဆိုရင်ကျွန်တော်ဒီမှာအညူရောင်ကွက်လေးเนาะဒီ select ဆိုရင်ကျွန်တော်တို့ဘောင်လေးနဲ့ပဲပါတယ်เนาะကျွန်တော်ဘောင်လေးပဲပါတယ်အညူရောင်ကွက်လေးမရှိဘူးဒါဆိုရင်ဒါဘာကိုပြောရလဲဆိုတော့ကျွန်တော်ဒီနေရာမှာကျွန်တော်တို့စသားစရိုက်လို့ရည်ဆိုတာပြောတာเนาะဒီမှာပြင်ပြီးသွားရင်ကျွန်တော်ဒီအကွက်လေးကကျွန်တော်ဒီဘက်ကိုရောက်သွားတာကိုကျွန်တော်တို့တွေ့ရလိမ့်မယ်เนาะ okay အဲ့တော့ကျွန်တော်ဒီနေရာမှာအရင်ဆုံးပြင်မယ်เนาะဒီနေရာမှာကျွန်တော်အမတ်စင်းလေးတစ်ခုကျွန်တော်ထည့်လိုက်မယ်အဲ့တော့ကျွန်တော် F2 ကိုနှိပ်လိုက်မယ်
ဒီမှာဝင်းကမြန်မာစာမှာဘယ်လောက်လဲကျွန်တော်ဒီမှာဥပမာအနေနဲ့88ပေါ့နော်โอเคပြင်ပြီးသွားပြီအနာနေလိုက်မယ်နော်အနာနေလိုက်မယ်ဆိုကျွန်တော်စနကျွန်တော်ပြောတဲ့4ရောင်ကွက်လေးကကျွန်တော်ဒီဘက်ကိုရောက်သွားပြီနော်โอเคအဲ့တော့ကျွန်တော်ဒီနေရာမှာထည့်ပေါ့နော်ပြီးကျွန်တော်အနာခေါက်လိုက်မယ်โอเคအဲ့ကျွန်တော်ဒီဘက်ရောက်သွားပြီသူ့လိုလိုရောက်သွားနော်ကျွန်တော်အနာခေါက်လိုက်တာနဲ့နောက်တစ်ခေါက်တန်းရောက်သွားတယ်ပြီးကျွန်တော်ဒီနေရာမှာ60ပြီးအနာခေါက်မယ်โอเคနော်ဒီနေရာမှာ85โอเคပြီးအနာခေါက်မယ်အဲ့ကျွန်တော်ဒီဘက်ကိုရောက်သွားပြီနော်โอเคဒါတော့ကျွန်တော်မထည့်တော့ဘူးနော်โอเคဒါတော့ကျွန်တော်တို့ဘလန်ကွက်တွေကိုရွေးပြီးတော့ဆက်လက်ပေးရပါတော့ပုံမှန်တိုင်းကျွန်တော်ဘလန်ကွက်တွေလိုက်ရှာမယ်ဆိုကျွန်တော်ဒီမှာတစ်ကွက်ချင်းသွားဒီမှာထည့်ဒီမှာတစ်ကွက်ချင်းသွားဒီမှာထည့်ပေါ့နော်အဲ့လိုဆိုရင်ကျွန်တော်မျက်စိလည်းနောက်တယ်ပေါ့နော်တစ်ခါကျရင်ကျွန်တော်မေ့ပြီးကြံခဲ့တာဖြစ်နိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ go to special လေးနဲ့စစ်ပြီးတော့ဆက်လက်ပေးလိုက်မယ်ဆိုရင်တစ်ခွက်ချင်းလိုက်ပြီးတော့ကြည့်စရာမလိုတော့ဘူးအလွယ်တကူကျွန်တော်တို့ရိုက်သွားလို့ရတယ်နော်โอเคအနာခောက်ပြီးတော့ကျွန်တော်တို့အလွယ်တကူ data တွေဖြည့်သွားလို့ရတယ်ပေါ့နော်โอเคအဲ့ဒါကျွန်တော်နောက်တစ်ခုဆက်သွားလိုက်မယ်ဒီမှာဆိုရင်ကျွန်တော်တို့မှာ blank ကွက်တွေနော်ဒီမှာဆိုရင်အပေါ်မှာလည်း blank ကွက်တွေလွတ်နေတယ်ဒီကြားတွေမှာလည်းကျွန်တော် blank ကွက်တွေပေါ့နော်ဒီ blank ကွက်တွေကိုကျွန်တော်တို့ဥပမာအနေနဲ့အရောင်တွေထည့်ချင်တာဖြစ်ဖြစ်ဖြတ်ချင်တာဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးအခြေအနေမှာကျွန်တော်တို့တစ်ခုချင်းကျွန်တော်တို့ဆက်လက်လိုက်ပေးနေရမှာပေါ့နော်โอเคတစ်ခုဖြစ်မှာဆိုရင်ကျွန်တော်တို့မှာဒါတွေကျွန်တော်တစ်ခုချင်းလိုက်ပြီးတော့ဆက်လက်လိုက်ပေးနေရနော်အဲ့ဒါဆိုကျွန်တော်တို့ကြားတယ်ပေါ့နော်ဇာတ်အကြီးတွေပို့ပြီးတော့အချိန်ကြာလေးပေါ့နော်အဲ့တော့ကျွန်တော်တို့မှာ go to special လေးကိုအသုံးပြုပြီးတော့ကျွန်တော်တို့ဆက်လက်မှတ်လိုက်မယ်နော်โอเคအဲ့တော့ကျွန်တော်တို့ control G ကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော် special ထဲဝင်လိုက်မယ်ပြီးရင်ကျွန်တော် plan ကိုရွေးလိုက်မယ်ပြီးရင်ကျွန်တော် okay နှိပ်လိုက်မယ် okay နော်အဲ့ကျွန်တော်တို့မှာ plan ကွက်တွေကိုရွေးပြီးတော့ဆက်လက်ပြီးသွားပြီနော် okay ဒါလို့ကျွန်တော်မလိုချင်ဘူးဆိုရင်ဒီ plan ကွက်တွေကိုကျွန်တော်မလိုချင်ဘူးเนาะမလိုချင်ဘူးဆိုရင်ကျွန်တော် control ရ minus နဲ့ကျွန်တော်နှိပ်လိုက်မယ်ပြီးရင်ကျွန်တော် shift s ဆိုတာကိုကျွန်တော်ရွေးထားမယ်ပြီးကျွန်တော် okay နှိပ်လိုက်မယ် okay အဲ့ကျွန်တော်ဒီမှာ plan ကွက်တွေအကုန်လုံးပြတ်သွားတာကိုကျွန်တော်တို့တွေ့ရမယ်เนาะ okay ကြားတဲ့ plan ကွက်တွေတစ်ခါလေးပြတ်သွားတာကိုကျွန်တော်တို့တွေ့ရမယ်เนาะ okay ဒါမျိုးကျွန်တော်လွတ်နေတဲ့ plan ကွက်တွေဖြတ်ချင်တယ်ဆိုရင်ကျွန်တော်တို့တစ်ခုချင်းလိုက်ပြီးတော့ဆက်လက်ပေးစရာမလိုဘဲနဲ့ go to special လေးကိုအသုံးပြုပြီးတော့ကျွန်တော်တို့အလွယ်တကူဆက်လက်ပေးပြီးတော့ဖြတ်လို့ရတယ်ပေါ့နော်။ Okay နောက်ဆုံးတစ်ခုအနေနဲ့ကျွန်တော်ဒီ go to special လေးကိုကျွန်တော်ဒီကနေလည်းကျွန်တော်မသွားခြင်းဘူးကျွန်တော် keyboard ကနေလည်းkeyboard ကနေလည်းကျွန်တော်မသွားခြင်းဘူးเนาะကျွန်တော် shortcut key နဲ့လည်းမသွားခြင်းဘူး။ Okay เนาะအဲ့တော့ကျွန်တော်ဒီနေရာလေးမှာကျွန်တော်ထည့်ထားလို့ရတယ်ပေါ့နော်။ဒီနေရာလေးမှာကျွန်တော်အလွယ်တကူထည့်ပြီးတော့ကျွန်တော်ယူသုံးလို့ရတယ်နော်ဒီနေရာလေးမှာကျွန်တော်တင်ထားပြီးတော့အလွယ်တကူယူသုံးလို့ရတယ်အဲ့တော့ကျွန်တော်ဒီမှာ go to special လေးကိုဒီနေရာလေးမှာထည့်ချင်တယ်ဆိုရင်ကျွန်တော်ဒီမှာ file နဲ့ဝင်လိုက်မယ် file နဲ့ဝင်ပြီးတော့ကျွန်တော်ဒီမှာ option နဲ့ဝင်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာquick set toolbar ဆိုတော့ကျွန်တော်နှိပ်လိုက်မယ် popular command နေရာမှာကျွန်တော် all command ကိုကျွန်တော်ရေးလိုက်မယ် all command ပေါ့နော် all command ကိုကျွန်တော်ရေးလိုက်မယ်ပြီးရင်ကျွန်တော် go to special ဖြစ်တဲ့အတွက်ကျွန်တော် G နဲ့စတာเนาะအဲ့တော့ကျွန်တော်တို့ဒီနေရာမှာ G တစ်လုံးကိုကျွန်တော်ရိုက်ထည့်လိုက်မယ် okay အဲ့တော့ကျွန်တော်ဒီမှာ G နဲ့စတာကြီးပဲပေါ်လာပြီเนาะအဲ့တော့ကျွန်တော်ဒီအောက်ကိုနည်းနည်းတွားလိုက်မယ်ဒီနေရာမှာကျွန်တော် go to special ဆိုတော့ရှာလိုက်မယ် okay ဒီမှာဆိုရင်ကျွန်တော်တို့တွေ့ပြီเนาะဒီမှာ go to special ကိုကျွန်တော်တို့တွေ့ပြီအဲ့လိုကျွန်တော်ရေးမယ်ပြီးရင်ကျွန်တော် X ကိုနှိပ်မယ်ပြီးရင်ကျွန်တော် okay နှိပ်လိုက်မယ် okay အဲ့တော့ကျွန်တော်ဒီနေရာလေးမှာ go to special ဆိုတာကိုပေါ်လာပြီเนาะ okay go to special ပေါ်လာပြီเนาะ okay အဲ့တော့ကျွန်တော်ဒီမှာအလုပ်လုပ်တဲ့နေရာမှာကျွန်တော်တို့ဒီ go to special လေးကိုအလွယ်တကူခေါ်ပြီးတော့သုံးလို့ရတယ်ပေါ့နော် okay ဒီမှာ go to special ကိုသုံးမယ်ဆိုရင် okay ဒါလေးကိုကျွန်တော်နှိပ်လိုက် okay အဲ့ဒါကျွန်တော်ဒီမှာ go to special လေးရောက်လာပြီเนาะ okay ဒါမျိုးလဲကျွန်တော်တို့ဒီမှာဒီပေါ်လေးမှာထည့်ပြီးတော့အလွယ်တကူခေါ်သုံးလို့ရတယ်ပေါ့နော် okay ဒါတော့ကျွန်တော်ကိုကြိုက်တယ်လို့သုံးပြလို့ရတယ်ကျွန်တော် shortcut key နဲ့သွားမလားကျွန်တော်ဒီကနေသွားမလားကျွန်တော်ဒါမှမဟုတ်လဲကျွန်တော်ဒီအပေါ်လေးမှာပဲအလွယ်တကူထည့်ထားမလားပေါ့နော် okay ဒါလေးကကျွန်တော်နောက်ပိုင်းအလုပ်လုပ်တဲ့နေရာမှာတော်တော်လေးကိုအသုံးဝင်တာဖြစ်တဲ့အတွက်ကျွန်တော်ဒီ go to special လေးကိုဒီအပေါ်လေးမှာထည့်ထားတာပို့ပြီးတော့အဆင်ပြေရပါတော့ okay ကျွန်တော်ဒီနေ့ပြပြပေးသွားတာကတော့ go to special ရဲ့အဓိကအသုံးဝင်တဲ့ setting လေးတွေကိုညှောက်ပေးသွားတာဖြစ်ပါတယ်တခြားကျွန်တော်တို့အသုံးဝင်တဲ့အပိုင်းလေးတွေရှိသေးရပါတော့ဒါတော့ကျွန်တော်နောက်ထပ်သင်ခန်းစာတွေမှာကျွန်တော်လိုအပ်သလိုထပ်ပြီးတော့ညှောက်ပေးသွားပါအောင်မယ်နော် okay ကျွန်တော်ဒီနေ့ပြပြပေးထားသလောက်နားလည်မယ်ဆိုရင်ကျွန်တော်ဒီအလုပ်လုပ်ရတာပို့ပြီးတော့အဆင်ပြေလာပါလိမ့်မယ်နော် okayဟုတ်ကဲ့ပါအခုလိုမျိုးကွန်ပျူတာနည်းပညာသင်ခန်းစာတွေကိုအသစ်တင်တိုင်းသိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ ASAP-ML ဆိုတဲ့ YouTube channel လေးကိုလည်း subscribe နှိပ်ထားပြီးတော့ all ဆိုတာကိုရေးထားလိုက်ပါဒါမှသာသင်ခန်းစာအသစ်တင်တိုင်းသိရှိနိုင်မှာဖြစ်ပါတယ် okay ကျွန်တော်ဒီနေ့မျှဝေပေးသွားတဲ့အလုပ်လုပ်ရမှာအလုံးသုံးဝင်တဲ့ go to special အသုံးပြုနည်းလေးကိုနားလည်လောက်မယ်လို့ညွှန်လင်းပါတယ်နော်ဒီနေ့သင်ခန်းစာလေးနဲ့ပတ်သက်ပြီးတော့တခုနားမလည်ရရှိရင်အခုဗီဒီယိုလေးရဲ့ comment box မှာမေးထားလို့ရပါတယ်ဒီနေ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့ညွှန်လင်းပါတယ်နော်ဟုတ်ကဲ့ပါဒီနေ့တက်သင်ခန်းစာလေးကတော့ဒီလောက်ပါပဲเนาะနောက်တက်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ